ိတ်ခံစားချက်အများနဲ့အကောင်းဆုံးချမ်းသာဒုက္ခအကြောင်းတရားဒေသနာတော်စိတ်ခံစားချက်ဆိုတာကိုဝေဒနာလို့ခေါ်တယ်စိတ်ထဲမှာဖြစ်ပေါ်လာတဲ့အယုံနဲ့ပတ်သက်ပြီးခံစားမှုဝိဒဘာသဘောအရာစိတ်ခံစားမှုဆိုတာဝေဒနာဝေဒနာဆိုတာယောဂကိုပြောတာမဟုတ်ဘူးစိတ်ခံစားမှုမှာအမျိုးမျိုးရှိတယ်ထင်တယ်ယသဗျာကစိတ်ခံစားမှုတွေကိုအမျိုးတည်းဟောတာမဟုတ်ပဲနဲ့အမျိုးမျိုးဟောထားတာဖြစ်တယ်အဲ့ဒါကိုပဟုဝေဒနိယတုတ်ဆိုပြီးမေဇိယဗန္နတပါဠိမှာတုတ်တုတ်ဖြစ်ဟောကြားထားတာရှိတယ်။အဲ့ဒီတည်းမဲ့မသားဖို့ရတော့အကောင်းဆုံးချမ်းသာချမ်းသာဒုက္ခချမ်းသာဒုက္ခကစိတ်ခံစားမှုနဲ့တင်ပတ်သက်တာမဟုတ်ပဲနဲ့စိတ်ခံစားမှုလွတ်ကင်းတဲ့ဟာကိုလည်းပဲချမ်းသာဒုက္ခလို့ခေါ်တာရှိတယ်။အဲ့ဒါကြောင့်မို့ဒီသုတ်တံကိုနားထောင်ပြီးတဲ့အခါမှာဝေဒနာမျိုးမျိုးနဲ့အကောင်းဆုံးချမ်းသာဒုက္ခသိရှိကြအမှားဖြစ်တယ်အဲ့တော့ဘုဝေဒနည်းသုတ်တံရဲ့ဤတံလို့ပြောရမယ်စတင်ထားတဲ့ဤထာကတော့ဆွေးနွေးပွဲတစ်ခုကနေပြီးသောမုံညင်းခုံပွဲတစ်ခုကနေပြီးတော့စတင်လာတဲ့တရားဒေသနာဖြစ်တယ်။ရှင်နန္ဒရဲ့မှတ်တမ်းအရပြောရမယ်ဆိုရင်မြတ်စွာဘုရားဟာတောထိမြို့အနာရမင်းတထေးဆောက်လို့လှူဒန်းနဲ့စေရွန်ကျောင်းမှာတရင်တော့နေထိုင်စဉ်ကအဖြစ်ပြက်တစ်ခုပါတဲ့။အဲ့ဒီမှာတောထိမြို့မှာပင်စကင်ကဆိုရဲလက်သမားဆရာကြီးတူရှိတယ်ပင်စကင်ကလက်သမားဆရာကြီးစာပေကျမ်းကမှာတော့အထက်ကရာမှာတော့ပင်စကင်ကဆိုတာသူ့နာမည်လို့ခေါ်တယ်လက်သမားတွေအသုံးပြုတဲ့လက်နဲ့ကလည်းပဲ၅မျိုးရှိတယ်လို့ဆိုတယ်နော်အဲ့ဒီ၅မျိုးရှိရအဲ့ဒီငါမျိုးကိုကြောင်းပြုတ်ပြီးတော့လည်းပဲပင်စကင်ကပင်စကအင်ကလည်းနဲ့ငါမျိုးကိုသုံးချတယ်ဒါလည်းနဲ့ငါမျိုးကတော့စာပေမှာဖော်ပြထားတာကဘဲကွက်ရဲ့ပစိင်ရဲ့စူးဆောက်ရဲ့ရိုက်ပုတ်စရာထုတ်ရဲ့နောက်ပြီးတော့ချိန်သီးလို့ခေါ်တယ်ကျိုးနဲ့တတ်ထားတဲ့ချိန်နဲ့ချိန်သီးအဲ့ဒီငါးမျိုးကိုဆောင်ပြီးတော့တင်သားတွေခွဲစိတ်တဲ့ပုဂ္ဂိုလ်တင်သားတွေဖြောင်းအောင်ခွဲစိတ်ပြီးတော့တင်သားနဲ့ပတ်သက်တဲ့လုပ်ငန်းတွေလုပ်တဲ့ပုဂ္ဂိုလ်တွေကိုထပ်ပတိအဆောက်အဦတွေတိဆောက်တဲ့ပုဂ္ဂိုလ်ကိုထပ်ပတိလို့ခေါ်တယ်အဲ့တော့တမအပြင်ထပတိဆိုတာလက်သမားပေါ့သူကတော့လက်သမားဆရာကြီးလက်နဲ့ငါမျိုးကန်ဆွဲထားတယ်လက်သမားဆရာကြီးလို့ဆိုလို့တယ်သူကလည်းတရားနဲ့ပတ်သက်ပြီးတော့ဝါသနာပါတယ်တတိယတော့သူနဲ့ရှင်ဥဒ္ဒကြီးဆိုတဲ့ရဟန်းနဲ့ဆုံတွေ့ကြတာဆုံတွေ့ပြီးရှင်ဥဒ္ဒကြီးကိုရှိခိုးဝှချပြီးတော့ရှင်ဥရကြီးကိုမေးခွန်းတစ်ခုသူကမေးလိုက်တာအဲ့တော့ဒီဥရကြီးဆိုတာလဲစာပေကျမ်းကမှာ၃ပါးလောက်ရှိတယ်ပထမဥရကြီးကတော့ကာလဆိုတဲ့စကားလုံးရှိရထက်တာလို့ကာလုဒ္ဓကြီးလို့ခေါ်တယ်အဲ့ဒါတော့မြတ်စွာဘုရားနဲ့ဖွာဘက်တော့အမကြီးကနေပြီးတော့ရန်ဖြစ်လာတယ်
ဲ့ဒါကြတော့ကာလူဒာယီလို့ပဲသုံးနေရှိတယ်။သူကလည်းဒါဥဒာယီအနေနဲ့တော့တပါပေါ့နော်။ကာလဥဒာယီအသားညို့လို့ကာလဆိုတဲ့နာမည်ထည့်ထားပုံရမှာ။အသားရောင်ကလည်းအဲ့ဒီမှာမျိုးစုံရှိတယ်။ရှင်သာရိပုတ္တရာနဲ့ရှင်မောကလန်တောင်အသားရောင်ချင်းမတူဘူးတဲ့။ရှင်သာရိပုတ္တရာကအသက်ဖြူအသက်ဝါပေါ့ပမာရရဲ့အသားလို့ဟာမျိုးအသက်ဝါလို့ခေါ်တာရှင်မောကလန်ကြတော့မဟုတ်ဘူးအသက်အသားညို့တယ်အဲ့ဒီနှစ်ပါးကဥပဋိဒ္ဓကောလိတဲ့အဲ့ဆိုယောနာတိချင်းတငယ်ချင်းဖြစ်ပေမဲ့လို့အသားရောက်ခြင်းမတူကြဘူးဒါတော့လူဆိုတာကိုကျိုးပေးနဲ့ကိုကိုမျိုးရိုးနဲ့ကိုပဲအသားညိုတဲ့လူကညိုတယ်ဖြူတဲ့လူကဖြူတယ်။အောရှင်သာရိပုတ္တရာရဲ့အသားအရောင်ကိုဖော်ပြတာဥရဏထက္ကရာမှာတွေ့ရှိရတယ်။ဒီဥမာနေတော့ကရှင်သာရိပုတ္တရာရုတ်တုနဲ့ရှင်မောကလရုတ်တုထုတဲ့အခါမှာရှင်သာရိပုတ္တရာရုတ်တုကတော့အဝါရောင်အဖြူရောင်ဆေးဆိုးထားပြီးရှင်မောကရရုတ်တုကြတော့နက်ပြာရောင်အညူအပြာရောင်အညူရောင်ဆိုးထားတယ်ဘာလို့အဲ့လိုဆိုးတာတော့လို့ဆိုခုနပြောတဲ့အတိတ်ပဲရှင်သာရိပုတ္တရာကအသားဖြူတယ်ရှင်မောကရကအသားညူတယ်ဒါကြောင့်လက်ဝဲတော့ရန်လက်ရတော့ရန်ဒီမထေးမြတ်နှစ်ပါးရဲ့အသားကိုပေါ်ပြထားတာဖြစ်တယ်ပေါ့။မာပြီမာတော့သိပြောလို့မရှိဘူး။သို့တော့အထက်ကရာထဲမှာတော့အဲ့တိုင်းပါတာဟုတ်တယ်။နော်။အဲ့တော့ဒီဥရဤနဲ့ပတ်သက်လာလို့ရှင်လေ။မြတ်စွာဘုရားဖော်ပြတော်ဥရဤကအသားညို့လို့နှုတ်ရက်ကာလုဒ္ဓဤကာလဥရဤလို့သူခေါ်တယ်။နောက်တစ်ခါထွားတော့ကြိုင်ကြိုင်ဥရဤတပါရှိတယ်အဲ့ဒါကိုတော့မဟာဥရဤလို့ခေါ်တယ်နောက်ဥရဤတပါကအသိဉာဏ်နည်းနည်းထုံထိုင်နေအသိဉာဏ်ထုံထိုင်နေပညာသိမ့်မတတ်ဘူးဒါပေမဲ့စွာတယ်ဟိုနေရာပါဒီနေရာပါပါခြင်းနဲ့အငြိမ့်မနေတဲ့ဥရဤအဲ့ဒီကိုတော့လာလူဒ္ဓအီလို့ခေါ်တယ်လာလဥဒ္ဓအီလူဆိုရလဲဇယိုက်ဆိုရရှိတာပေါ့နော်လူဇယိုက်ဆိုရရှိအဲ့တော့စာပေကျမ်းကမှဥဒ္ဓအီသုံးပါရှိတယ်ဒါပေမဲ့ထက်ကရာမှာတော့ဒီဥဒ္ဓအီကိုပညာရှိဥဒ္ဓအီဆိုမဟာဥဒ္ဓအီဖြစ်နိုင်တော့ကာလူဒ္ဓအီတော့မဟုတ်အဲ့တော့မဟာဥဒ္ဓအီဆိုရဲကိုရောကြီးဒီမှာဥရဤနဲ့ပတ်သက်တဲ့ဇလံလေးတွေလည်းရှိတယ်။သူကជីကန်းနေသိမ့်မုံနေ။တခါတော့ကជីကန်းနေတက်ပြီးတော့အဲ့တော့ជីကန်းနေကိုတက်ပြီးတော့ချိတ်ထားတာလောက်ဖူးတယ်။အော်နောက်မှဖခင်ကရှုပ်ချပြီးတော့ကန်ွယ်ရသူပဲ။အစားတော့လည်းជីတယ်။ညကိုဆွမ်းခံစားရတဲ့သူကအဲဒီဇာလနေလည်းရှိတယ်လတုကိကောပမတုတ်ဆိုတာကြတော့ရှင်ဥရညာဆွမ်းခံစားတယ်ကွာသူကယမောလည်းထွားတယ်ဖိုက်ခေါင်းကလည်းကျဲတယ်ဆိုတော့တထက်တဲ့နဲ့သူကမလုံးတော့ဘူးစားကျင်တယ်အဲဒါကြောင့်မို့နေ့လည်းစားတယ်နေ့လည်းစားတယ်ညလည်းစားတယ်ညရညင်းဆွမ်းခံနောက်ပိုင်းကျမှရသဗျာဆုံးမတဲ့အတိုင်းနောက်ပိုင်းတော်တော်လေးရှမ်းဘဝမှာဝါလေးတော်တော်ရလာမှာဖះဆုံးမတိုင်းသူကတထက်ပဲစားတော့တာအဲ့ကျအဲ့ကျတော့မြတ်စွာဘုရားဟိုခြေစုတင်တဲ့အကြောင်းလာရောက်လျှောက်ထားတဲ့သုတ်တံခုနလတုကိကောပမသုတ်တံဆိုလတုကိကဆိုဖီလုံးငှက်ငယ်လေးနဲ့ပတ်သက်တဲ့ဟုတ်ကလေးဥပမာပေးပြီးတော့ဟောတဲ့အခုတူဘဟုဝိရဏိယသုတ်မှာ
စိတ်ခံစားချက်မျိုးစုံနဲ့ပတ်သက်ပြီးတော့လက်သမားဆရာကြီးကအရှင်ဥရာကြီးကိုလျှောက်တာအရှင်ဘုရားဥရာကြီးတဲ့ဗန္တိဥရာကြီးအရှင်ဘုရားဥရာကြီးစိတ်ခံစားချက်ဘယ်နှမျိုးမြတ်စွာဘုရားဟောပါတယ်ဒီမိကုံလေးမိတာမြတ်စွာဘုရားကစိတ်ခံစားချက်တွေဝေဒနာတွေကိုဘယ်နှမျိုးဟောပါတယ်ဆိုသူကဖြေတယ်တေသောခောခပတိဝေဒနာဟုတ်တာပကဝတာဒုက္ခဝေဒနာဒုက္ခဝေဒနာအဒုက္ခမဒုက္ခဝေဒနာလို့ဆိုမြတ်စွာဘုရားကစိတ်ခံစားချက်၃မျိုးဟောတယ်တဲ့ဒုက္ခဒုက္ခအဒုက္ခမဒုက္ခချမ်းသာတဲ့စိတ်ခံစားချက်ဆင်းရဲတဲ့စိတ်ခံစားချက်ချမ်းသာတာလည်းမဟုတ်ဘူးဆင်းရဲတာလည်းမဟုတ်ဘူးဆိုတဲ့ဥပိ္ပခာစိတ်ခံစားချက်အဲ့လိုမြတ်စွာဘုရားက၃မျိုးဟောပါတယ်လို့ရှင်ရရဖြေးတာဖြေးတော့လက်သမားဆရာကြီးကရှင်ရရကိုပြန်လျှောက်တယ်အရှင်ဘုရားတဲ့မြတ်စွာဘုရားကစိတ်ခံစားချက်၃မျိုးဟောတာမဟုတ်ပါဘူးတဲ့၂မျိုးပဲဟောပါတယ်လက်သမားဆရာကြီးကသူကပြောတာ၂မျိုးပဲဟောတာပါတဲ့ဒုက္ခနဲ့ဒုက္ခဒီနှမျိုးပဲမြတ်စွာဘုရားဟောတာပါဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်ဘူးဆိုတာမဟောပါဘူးဆိုပြီးတသမားဆရာအဲ့လိုပြောအဲ့ဒီမှာသူတို့ငင်းပွားတာဟိုက၃မျိုးဒီက၃မျိုးမဟုတ်ဘူး၂မျိုး၂မျိုးမဟုတ်ဘူး၃မျိုးဘသူဘသူစကားမှနားမထောင်ဆွညင်းနေကြနော်တယောက်နဲ့တယောက်ဆွန်ညင်းနေကြတာနားလဲအောင်ပြောလို့မရဘူးဥရာကြီးပြောတာလဲလက်သမားကလက်မခံဘူးလက်သမားဆရာကြီးပြောတာလဲဥရာကြီးကလက်မခံအဲ့တော့တယောက်နဲ့တယောက်အပေးယူမတဲ့ပဲနဲ့ညင်းကြခုံကြတယ်အဲ့ဒီကနေစာပြီးဒီသုတ်တန်ဟောလာတာမြတ်စွာဘုရားဟုတ်အဲ့သူတို့နဲ့တိုက်ရိုက်တွေ့တာတော့မဟုတ်ဘူးဝေဒနာနှစ်ပါးဝေဒနာသုံးပါးဝေဒနာနှစ်ပါးဖျားဟောတာနဲ့ပတ်သက်ပြီးတော့ညင်းပွားနေကြတာဒါလည်းမှတ်သားစရာပဲညင်းပွားဖို့မသိတဲ့အကြောင်းမရမှာပေါ့နော်အဲ့ဒါကိုသူတို့ညင်းပွားနေတဲ့အချိန်မှာမလမ်းမကမ်းမှရှိတဲ့ရှင်အနန္ဒာကကြားသွားသူတို့နှုတ်ညင်းနေတာကိုကြားတော့အရှင်အနန္ဒာကမြတ်စွာဘုရားစီသွားတယ်။သွားပြီးတော့မြတ်စွာဘုရားကိုတယုတ်တသိရှ िख ိုးကတော့ပြုတ်ပြီးတော့သူတို့ညင်းပွားနေတာကိုဘုရားသွားလျှောက်တာ။ဒီအကြောင်းကိုမြတ်စွာဘုရားကိုလျှောက်တယ်။အဲ့တော့မြတ်စွာဘုရားကရှင်အနန္ဒာကိုပါပြောတော့ဆိုအနန္ဒာတဲ့ဒီလက်သမားဆရာကဖြစ်နိုင်တဲ့အကြောင်းရှိရတဲ့အဥရာကြီးစကားကိုလက်မခံတာတဲ့ဥရာကြီးကလည်းပဲလက်သမားဆရာစကားကိုနားထောင်တာတဲ့ငါရှင်းရှင်းပြောမယ်ဆိုလို့ရှိရင်ငါဟာဝေဒနာကိုနှမျိုးလဲဟောတယ်ဖြစ်နိုင်တဲ့ဒီရနှမျိုးစုံနဲ့ရွက်ချက်မျိုးစုံနဲ့ငါဝေဒနာကိုနှမျိုးလဲဟောတယ်သုံးမျိုးလဲဟောတယ်ငါမျိုးလဲဟောတယ်ခြောက်မျိုးလဲဟောတယ်ဆက်ရှစ်မျိုးလဲဟောတယ်30နဲ့ခြောက်မျိုးလဲဟောတယ်နော်100လဲ100လဲဟောတယ်100လဲဟောတယ်100လဲဟောတယ်အဲ့တော့စိတ်ခံစားချက်တွေကိုအမျိုးစုံဟောထားတာဗျာ။နှမျိုးဟောတယ်၊သုံးမျိုးဟောတယ်၊လေးမျိုး၊ငါးမျိုးဟောတယ်။18မျိုးဟောတယ်၊36မျိုးဟောတယ်။100ဟောတယ်။အမျိုးပေါ့။အဲ့လိုဝေဒနာတွေငါကသူ့နီးနဲ့သူ့သူ့ရွက်ချက်နဲ့သူ့အဲ့လိုဟောထားပါဖြစ်ရတဲ့နဲ့တူနဲ့တူ
နာမထောင်မဲနဲ့အပေးယူမဖြစ်ဘဲနဲ့သူပြောတာကိုသူကလက်မခံဘူးဖြစ်နေကြတယ်ပေါ့အဲ့ဒီလိုလက်မခံလို့ရှိရင်တဦးနဲ့တူအငင်းပွားမယ်နှုတ်လန်ထိုးကြမယ်အငင်းပွားတာဝိဝါဒတယောက်ကတပြိုပြိုတယောက်ကဟိုပြောညင်ညာခုံကြတာဖန္ဒနာကလဟခိုင်ရန်ဖြစ်ကြတယ် ညင်းနေခိုင်ရန်ဖြစ်တယ်အယူဆကွဲပြားကြတယ်ကွဲပြားတဲ့အခါကျတော့နင်ပဲငှက်စာမုခတ္တတိအဲ့ဒီစကားလုံးကိုကြည့်ပြီးနှုတ်လန်ထိုးတယ်လို့ခေါ်တာနော်မုခဆိုတာနှုတ်တတ္တိကလှမ်းနှုတ်လန်ထိုးတယ်ဆိုတော့ကက်ကက်လန်ပြန်ရန်တွေးတာပြောတယ်မပြောတာမဟုတ်ဘူးငါပြောတာမဟုတ်တယ်ဆိုပြီးတော့ တယောက်နဲ့တယောက်နာကြည့်အောင်ပြောတာကိုပဲမုခတ္တတိနှုတ်လန်လို့ပြောတာเนาะလှမ်းနဲ့တူတယ်နှုတ်လှမ်းနဲ့ထိုးရင်နာတယ်ပါးစပ်နဲ့ပြောရင်လည်းနာတတ်တယ်ဒါကြောင့်နှုတ်လန်ထိုးတယ်ဒီစကားလုံးကိုသုံးလို့ရှိတယ်အညာမညာဩမုခတ္တတိဟိဝိတုထန္တာဝိရိတ္တန္တိအဲ့တော့တယောက်နဲ့တယောက်အပေးယူမတူမတည့်ဘူးတယောက်ပြောတော့တယောက်ကလက်မခံနိုင်ဘူးဆိုလို့ရှိရင် သူနဲ့သူနှုတ်လန်ထိုးပြီးတော့အငင်းပွားနေမှာပဲတဲ့ငါကဟောလို့ရှိရင်အကြောင်းတစ်ခုကိုအကြောင်းပြပြီးတော့ဒါဟောတာသူ့နေရာနဲ့သူဟောတာဒီနေရာမှာဒါဟောတယ်ဟိုနေရာမှာဟိုလိုဟောတယ်ဆိုင်းရဆိုင်းရအကြောင်းတရားလေးတွေနဲ့ငါဟောတာအဲ့ဒီလိုငါဟောတာကိုအချင်းချင်း သူပြောတာလည်းဟုတ်တယ်ငါပြောတာလည်းဟုတ်တယ်နှမျိုးဆိုလည်းဟုတ်တယ်သုံးမျိုးဆိုလည်းဟုတ်တယ်သူနီးနဲ့သူခေါ်တာအချင်းချင်းလက်ခံနိုင်ရမှာပေါ့တဲ့အဲ့ဒီလိုလက်ခံနိုင်မှအငင်းမပွားပဲနဲ့ညီညွတ်ညွတ်တုံးနဲ့တူပြီးရဆက်ခုဟိသံပတ္တန္တာဝိရိတ္တန္တိအဲ့ဒီလိုအငင်းမပွားပြီဆိုတော့မှ ချစ်ဖွဲ့တော့မျက်လုံးမေတ္တာမျက်လုံးနဲ့တူတူချိနိုင်မှာပေါ့တဲ့အဲ့လိုမို့ဆိုရင်မျက်ဆောင်ထိုးကြည့်ကိုညမှာပေါ့မျက်စောပြကညင်းတာမကြိုက်ဘူးနော်ညင်းတာမကြိုက်ဘူးညင်းတာလည်းမကြိုက်ဘူးရံဖြစ်တာလည်းမကြိုက်ဘူးသူနီးသူဟာနဲ့မှတ်ရမယ်ဒါမျိုးနဲ့ပတ်သက်မငင်းရဘူးဆိုအငင်းမပွားရဘူးတဲ့ဘယ်လိုလဲအဲ့ဘယ်နဲ့အငင်းမပွားရဘူးဆို ရှင်နာကိုဒီစကားမေးကြည့်တာဟာဒါဘုရားမြတ်စွာရဲ့အဘောကဘယ်သူပဲဖြစ်ဖြစ်ဘယ်ကိစ္စနဲ့ပတ်သက်ပဲဖြစ်ဖြစ်အငင်းပွားခြင်းဟာမကောင်းဘူးလို့ဆိုတယ်ညီညွတ်ရေးပြည့်စည်အောင်မငင်းသင့်ဘူးပေါ့တော့ကလူတွေကအငင်းကတန်တယ်လေကိုပြောရမှာဟုတ်သူပြောတာလက်မခံနိုင်ဘူးဆိုတာမျိုးတွေဖြစ်တယ်ပေါ့အဲ့ဒါကိုမြတ်စွာဘုရား အညမပွားစေချက်ဖျားဟောတဲ့ဝေဒနာဆိုတာမျိုးစုံရှိတယ်ပေါ့နှစ်မျိုးဟောတယ်ဆိုတာအဲ့ဒီမဲ့တစ်မျိုးတည်းလေဟောတယ်မြတ်စွာဘုရားတစ်မျိုးတည်းဟောတယ်ဆိုတာဘာလို့သဗ္ဗန္တံဒုက္ခသမိတ်အလုံးဝေဒနာကိုချုံလိုက်ရင်ဒုက္ခပဲနော်ဒုက္ခဒုက္ခနှစ်ခုစလုံးဟာအလုံးနဲ့ထည့်လိုက်မဲ့ဆိုလို့ရှိရင်သင်္ခါရဒုက္ခဖြစ်လို့ဒုက္ခပဲအလုံး ဒုက္ခတမျိုးတည်းလေဟောတယ်ဗျာနှစ်မျိုးကြတော့ဒုက္ခဒုက္ခသုံးမျိုးကြတော့ဒုက္ခဒုက္ခအာရုခမဒုက္ခငါးမျိုးကြတဲ့အခါကျတော့ဣန္ဒြိယတေသနာကြတော့ဝေဒနာကိုငါးမျိုးဟောတယ်ဒုက္ခဒုက္ခတောမနတ္တာတောမနတ္တာဥပေက္ခာကာယကဒုက္ခကဒုက္ခကာယကဒုက္ခကဒုက္ခ သောမနတ္တကစေတသိက်ကဒုက္ခသောမနတ္တကစေတသိက်ကဒုက္ခကာယမှာဖြစ်တာနဲ့စိတ်မှာဖြစ်တာနှစ်ခုခွဲလိုက်တယ်ဥပေက္ခာကြတော့တစ်မျိုးတည်းပဲထားတယ်အဲ့ဒါငါမျိုးလို့ခေါ်တယ်အဲ့ဒါလို့ငါမျိုးလဲခေါ်တာပဲအဲ့တော့၆မျိုးလဲခေါ်တာပဲဘာဖြစ်လို့တော့ဆိုရင်ဒွါရ၆ပါးရှိတယ်စက္ခုတံပတ္တသဝေဒနာ စက္ခုတံဖတ်တာကြောင့်ဖြစ်တဲ့ဝေဒနာမျက်စိကမြင်ပြီးတော့ဖြစ်တဲ့ဝေဒနာ
ตัฏฐะตัมภัตตะสาเวรณาขานะตัมภัตตะสาเวรณาสีวะตัมภัตตะสาเวรณากายะตัมภัตตะสาเวรณามโนตัมภัตตะสาตวาระ6บามาเวรณา6บาဖြစ်လို့အဲ့ဒါလို့လဲ6မျိုးလဲခေါ်တာရှိတယ်လို့သူတို့ဆိုတယ်ပေါ့เนาะအဲ့ဒါလို့เวรณาတွေကိုအမျိုးဆုံးမြတ်စွာဘုရားဟောတာအဲ့ဒါကို ငါဟောတာကိုသဘောပေါက်နားလည်ပြီဒီနေရာမှာတော့နှမျိုးဟောတယ်ဒီနေရာမှာသုံးမျိုးဟောတယ်ဒီနေရာမှာ6မျိုးဟောတယ်ဒီနေရာမှာ6မျိုးဟောတယ်3ချက်6မျိုးဟောတယ်တရားဟောတယ်ဆိုတာဒါတရားနဲ့တရားနားလည်ပြီးတော့လက်ခံတဲ့နေပေါ့အဲ့တော့လက်မခံတာဟာမာရွင်းနေချင်းချင်းညှိနှိုင်းပြီးတော့လက်ခံတဲ့လက်ခံခြင်းရဲ့အကျိုးအပါတော့ဆိုရင်တုံးနဲ့တူမေတ္တာမပြတ်ဖဲနဲ့เนาะ ညီညွညွနဲ့အညင်မပွားပဲနဲ့စိတ်ချမ်းသာကိုချမ်းသာနေနိုင်တယ်အညင်ပွားပြီဆိုရင်တူဥ့ဘော်တူမကျင်နှမှုတွေနဲ့နှုတ်လန်းထုံးမှုတွေနဲ့ဖြစ်တတ်တယ်လို့ရှင်နာနာဟိုတိလို့မိတ်ပြီးတော့မြတ်စွာဘုရားဟာချမ်းသာဒုက္ခဒုက္ခဝေဒနာနဲ့ပတ်သက်ပြီးတော့အများဆုံးဟောတယ်ရှင်းပြတယ်ဒုက္ခဝေဒနာနဲ့ပတ်သက်ပြီး ဘာဖြစ်လို့ဒါကဒုက္ခဝေဒနာတစ်မျိုးတည်းကိုရှင်းလို့ဆိုတော့ဒုက္ခဆိုတာတော့အများကြီးမရှိဘူးเนาะဒုက္ခကစပေးချမ်းကမှာဒုက္ခဝေဒနာလို့ဟောတဲ့အခါမှာဒုက္ခ၃မျိုးမှတ်ထားတဲ့เนาะဒုက္ခလို့ဟောတဲ့အခါမှာဒုက္ခဒုက္ခဒါကတစ်ခုဒုက္ခကိုနှစ်ထပ်ကွမ်းသုံးထားတာဒုက္ခဒုက္ခ ကြီးတာမဟုတ်ဘူးเนาะဒုက္ခဒုက္ခကြီးတာကတော့အာမေတိတ်လို့ခေါ်တယ်ဒါကတော့ဒုက္ခဒုက္ခဒုက္ခဆိုတဲ့အတိုင်းတကယ်ဒုက္ခလို့ပြောလို့တာနှစ်တက်ကွာပြောတာနောက်ပြီးတော့ဝိပရိနာမဒုက္ခပြောင်းလဲသွားတဲ့ဒုက္ခနောက်ဆုံးတစ်ခုကသင်္ခါရဒုက္ခအဲ့အဲ့သုံးမျိုးကခွဲလို့ရှိတယ်အဲ့ဒါလေးကိုသတိထား နံပါတ်1ကဒုက္ခဒုက္ခနံပါတ်2ကဝိပရိနာမဒုက္ခဝိပရိနာမဒါကြီးနဲ့ပြောင်းလဲသွားတဲ့ဒုက္ခသင်္ခါရဒုက္ခအဲ့ဒါဒုက္ခဒုက္ခဆိုတာဘယ်ဟာခေါ်တာတုံးဆိုရင်တကယ်ခန္ဓာကိုယ်ပေါ်မှာနာကျင်ကြိုက်ခဲတဲ့ကာယကဒုက္ခဒါတစ်ခုစိတ်ဆင်းရဲတဲ့ ဒုက္ခကနှစ်ခုသောသမှုတွေးဆိုတာသောသနဲ့ရှင်တဲ့စိတ်ကနှစ်ခုရှိတယ်။ဟောအဲ့ဒီမှာဒုက္ခဒုက္ခဆိုဒီမှာကာယကဒုက္ခရဲ့အဲ့ဒါကိုအပြီးတော့မှကျတော့ဒုက္ခသဟာကိုကာယဝိညာဉ်စိတ်ကာယကဒုက္ခဒါတစ်ခုစေတသိကဒုက္ခကျတော့နှစ်ခုရှိတယ်သောသမှုတွေးဓမ္မနတ္တလို့လည်းခေါ်တယ်။ အဲ့ဒါကနှစ်ခုပေါင်းလိုက်တော့သုံးခုအဲ့ဒီသုံးခုကကိုဆင်းရဲမှုစိတ်ဆင်းရဲမှုအဲ့ဒီသုံးခုဟာဒုက္ခဆိုတဲ့အတိုင်းတကယ်ကိုလူသိများတဲ့ဒုက္ခခန္ဓာကိုယ်မှာဖြစ်ပေါ်နေတဲ့နာကျင်ကြိုက်ခဲမှုလူတိုင်းသိတယ်ဒုက္ခခေါင်းကြိုက်တယ် ကြောအောင်နဲ့ခန္ဓာရဲတူနာရဲသွားကြိုက်တယ်အဲ့ဒါတွေကကာယကဒုက္ခလို့ခေါ်တယ်စိတ်ညစ်တယ်စိတ်ဆင်းရဲတယ်လောကကြီးမှာမပြောဘူးဝမ်းနေတယ်ဆိုတာအဲ့ဒါစိတ္တိကဒုက္ခအဲ့ဒီဒုက္ခတွေကိုလူတိုင်းကသိတယ်သိတာထင်ရှားတဲ့ဒုက္ခအဲ့ဒါကိုဒုက္ခဒုက္ခလို့ပြောတာနော်ဒုက္ခဒုက္ခသည်သုံးခုရှိတယ်ဒုက္ခဆိုတဲ့အတိုင်းတကယ် ဆင်းရဲတာလေအဲ့ဒါလေနောက်ဝိပရိနာမဒုက္ခဆိုပြောင်းလဲသွားလို့ဖြစ်ရတဲ့ဒုက္ခအဲ့ဒါဘာကိုခေါ်တာတော့ဆိုဒုက္ခနဲ့သောမနတ္တကိုခေါ်တာဒုက္ခဝေဒနာကကာယကဒုက္ခသည်ဒုက္ခဝေဒနာနော်စေရတိကဒုက္ခသည်သောမနတ္တအပြီးတော့မှလည်းပြောမယ်ဆိုရင်သောမနတ္တက62ခုနဲ့ဒုက္ခဒုက္ခတော့ကာဝဉ္စိတ်တစ်ခုအလုံး63ခုဟာ
ทุกข์ดีตัวอดุณีทุกข์ทุกข์เนี่ยโทมนัสดาดีตัวอดุณีทุกข์ไอ้ดิทุกข์ดีเปลี่ยนล้วยตัวละเนี่ยตะไยเนี่ยทุกข์รู้สุดเลยเนาะทุกข์เวรณะสุดดีใดไม่หนีอยู่เลยเปลี่ยนล้วยဖြစ်သွားทุกข์เวรณะกုံซုံးไล่ตาเนี่ยทุกข์ဖြစ်သွားเอ้อล่ะจ้ะတော့ทุกข์ทุกข์เวร วิปริณามทุกข์ဆိုတာဘယ်သူခေါ်တာတော့ဒုက္ခနဲ့သောမနာတာကိုခေါ်တယ်လို့အကျဉ်းချုပ်မှတ်တာဒုက္ခဝေဒနာနဲ့ဝေဒနာ၅ပါးနဲ့ပြောမယ်ဆိုရင်ဒုက္ခဝေဒနာနဲ့သောမနာတာဝေဒနာကိုဝိပရိณามทุกข์လို့ခေါ်တယ်သင်္ခါရဒုက္ခဆိုဝေဒနာထဲမှာရှိတဲ့ဥပ္ပခဝေဒနာသူဒီမမြဲသည့်အတွက်ကြောင့်ထုတ်ခါတဲ့ထည့်သွင်းတာနောက်ကြံတဲ့ ຈັນເນສိတ်ສິດະດິດອາລົງຄົນນະກະດຸກຂະດຸກຂະແລະບໍ່ປາບູທຸກຂະທໍມະນະຕາແລະບໍ່ປາບູສຸດແສိတ်ສິດະດິດອຸເບກຂະເວລະນະນຈັນເນສိတ်ສິດະດິດຍຸດຕິຫາຕິນຄາຣະດຸກຂະລູຂໍແລະພາຈອງຕິນຄາຣະດຸກຂະລູຂໍລົງສືນບໍ່ແມ່ລູຜິດປີ້ຍິນປຽດແດຫາໄດ້ຫມູຕິນຄາຣະ เนี่ยก็นี่มันลุดลุตรุก็ตินคาระทุกข์ตุก็တော့เจ๋เลยเอลุมาอ่ะมั้ยเนาะเอลุมาเวรณาเนี่ยเรียนပြောมั้ยဆိုလို့ရှင်ทุกข์ทุกข์ဆိုတာတကယ်ทุกข์ทุกข์တော့อนัตตะကိုခေါ်တယ်အဲဝိပရိณามทุกข์ဆိုတာทุกข์နဲ့သောမနာတာကိုခေါ်တယ်သင်္ခါရทุกข์ဆိုတာဥပ္ပခဝေရณาကိုခေါ်တယ်လို့เวรณาကြည့်ပြောရင်အဲ့လိုပြောเนาะအဲ့လိုဆိုလို့ အဲ့ဒါထုတ်ခလို့နမတ္တထားတဲ့တရား၃မျိုးအဲ့လိုမြတ်စွာဘုရားကတခါတရံဒုက္ခလို့ပဲပြောလိုက်တယ်တခါတရံဒုက္ခဒုက္ခနှစ်ခုပြောတယ်တခါတည်းကသုံးခုပြောတယ်အဲ့ဒါသူနေရာနဲ့သူသူ့အကြောင်းနဲ့သူဟောတာဖြစ်လို့နားလဲရမယ်သဘောပေါက်ရမယ်လက်ခံနိုင်ရမယ်အဲ့လိုဆိုလို့တယ်အဲ့လိုမြတ်စွာဘုရားက ငါကသူ့အကြောင်းနဲ့သူဟောတာကိုလက်မခံဘဲနဲ့အညင်ပွားနေလို့ရှိရင်ရှံဖြစ်မှာပဲတဲ့တယောက်နဲ့တယောက်မတည့်တာပဲဖြစ်နေမယ်ငါပြိသူနီးနဲ့သူဟောတာတဲ့အရာကိုအချင်းချင်းပြန်လာနားလည်မှုပေးတယ်ဆိုလို့ရှိရင်တော့အညင်မပွားဘဲနဲ့ညင်ညွတ်ကြမှာပဲတဲ့အညင်ပွားခြင်းမပွားခြင်းအကြောင်းကိုမြတ်စွာဘုရားရှင်းပြတာ ကိန်တိတုတ်မှာဆိုလည်းပဲအညင်ပွားစရာပေါ်လာလို့ရှိရင်မတူရင်မတူဘူးလို့မှတ်ထားတူတဲ့နေရာမှာဆွေးနွေးမယ်အခုခေတ်မှာပြောတာမဟုတ်ဘူးเนาะအယူဝါဒချင်းမတူဘူးဆိုလို့ရှိရင်မတူတာဖဲထားတူတာကိုနဲ့သွားကြမယ်လို့ပြောကြတယ်အဲ့မြတ်စွာဘုရားဟောလွန်ခဲ့တဲ့နှစ်ပေါင်း2600ရာတည်းဟောထားတာအဲ့ဒီဟာเนาะတယောက်နဲ့တယောက်လက်တွဲတယ်မိသားစုဆိုတာတယောက်နဲ့တယောက်အမြင်ချင်းညှိလို့မရဘူးဆွေး ထားညှိလို့ရတဲ့ဟာနဲ့သွားညှိလို့ရတဲ့အသာထားမှာဆွေးနွေးနေအဲ့ဒါလွတ်ထားလိုက်လွတ်ထားလိုက်ပြီးတော့သူနဲ့ကိုယ်သဘောတူတဲ့ဟာနဲ့ဆက်ပြီးအလုပ်လုပ်လောကလူဆိုတာသူ့အမြင်ကိုယ်အမြင်ကိုပြချမ်းသာနေမှာပဲဘယ်တော့မှပေါင်းဆက်လို့ရမှာမဟုတ်ဘူးဒါရှင်တို့တို့တို့စိတ်ထားနိုင်မှသာပေါင်းဆက်လို့ရမယ်ရှင်တို့တို့တို့တကယ်ချင်းသုံးယောက်ကတော့ ငါဆန္ဒကိုသာထငါစိတ်အလိုကိုသာထသူတို့စိတ်တိုင်းကနေမယ်ဆိုတဲ့အဲ့ဒီလိုထားမှရအောင်၃ခုတစ်စိတ်၂ခုတစ်စိတ်၃ခုတစ်စိတ်အဲ့ဒီလိုမှသဘောချင်းအတိုက်ဆိုင်လို့ရမှာအနုဘုဆိုရင်လူဆိုတာနာနိစ္စတရားနာနာဆန္ဒတမိတ်တဖိတ်ရဲ့မွေးတဲ့ညီကိုအရင်ပေါင်းနှမအရင် ညမအရင်တောင်မှပဲတယောက်နဲ့တယောက်မတူဆိတ်ဆန္ဒကွာပြချမ်းတာလေလို့ဆိုလို့ရတယ်နော်ဧကိစ္စတရားနာမထုံးလပါဆိတ်ဆန္ဒချင်းတူတယ်လို့ဆိုတာအလွန်ရခဲ့ပါတယ်တဲ့ဓမ္မရှားပါတယ်နာနိစ္စတရားနာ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 ဓိပုတ်တိကဆိုနှလုံးသွင်းမှုတွေကမျိုးစုံအဲတူဆိုတာ တမေရေမွေးလို့ညီကိုမောင်နှမဖြစ်နေပြီမဲ့လို့စိတ်ဆန္ဒချင်းကြတော့တမေရေကမွေးတာမဟုတ်တော့ရုပ်ကသာတမေရေကမွေးတာ
စိတ်ကြတော့တမျိုးစီပဲเนาะလူဆိုတာစိတ်ကတော့အဲ့ဒါကိုမြတ်စွာဘုရားကနားလဲနားရမယ်လို့ဆုံးမတာနားလဲဘူးလို့ရတယ်မငင်းနဲ့နားလဲရမယ်ဆိုပြီးတော့ဗာဆက်ဟောတော့ဆိုချမ်းသာဒုက္ခအစဉ်စဉ်ဒီမှာအကောင်းဆုံးချမ်းသာပါလေလောကလူတွေဟာချမ်းသာဒုက္ခရနေကြတယ် သူတို့ရတဲ့ချမ်းသာဒုက္ခဘာချမ်းသာလဲအဲ့ဒီသူတို့ရတဲ့လူတွေရတဲ့ချမ်းသာတဲ့ကောင်းတဲ့ချမ်းသာတွေရှိလားအဲ့ဒါကိုဟောမှာလူတွေလက်လမ်းမမိတဲ့ချမ်းသာဒုက္ခချမ်းသာတဲ့လို့တောင်မသိတာအဲ့တော့လူတွေသိတဲ့ချမ်းသာဘာချမ်းသာလဲအဲ့ဒီမှာဘဟုဝေရဏိယသုတ္တမှာဒုက္ခသရုပ်ကိုမြတ်စွာဘုရားအမျိုးမျိုးရှင်းပြတယ်အဲ့ဒါလေးကိုမှတ်သားဖို့လိုတယ်ပေါ့ အကောင်းဆုံးချမ်းသာပါလေအဲ့တော့မြတ်စွာဘုရားဆက်ဟောတယ်အနန္တာကာမခုဏကာမဂုံကာမဂုံဆိုတာ၅မျိုးရှိတယ်တူတွေပြောနေကြတဲ့ဒီကာမဂုံဆိုတာ၅မျိုးရှိတယ်ကာမခုဏကိုကာမဂုံလို့ပြောတာဘာကြောင့်ပြောတာလဲခုဏဆိုတာအရင်ချင်းကိုပြောတာမဟုတ်ဘူးဒီနေရာမှာ ကာမဆိုတာလူချင်းစရာကောင်းတယ်ခုနဆိုတာစိတ်ကိုနှောင့်ဖွဲ့ထားရတယ်လူချင်းစရာကောင်းပြီးစိတ်ထဲမှာဆွဲလန်းနေတယ်လို့ကာမဂုံလို့ခေါ်တာเนาะတချို့ကတခြားအတိတ်ပဲပြောသေးတယ်ကာမဂုံဆိုတာကာမဂုံနဲ့မကာယံမကုံဘူးလို့ပြောတဲ့သူဟာရှိသေးတယ်အဲ့ဒါဒီအတိတ်ပဲကိုပြောတာမဟုတ်ဘူးเนาะချမ်းဖန်ပြောတဲ့အတိတ်ပဲပြောခြင်းနဲ့ ဆိုလိုချင်တဲ့ဒီစကလုံးရဲ့အတိတ်ကကာမဂုံကာမဂုံဆိုတာကာမခုနာအာရာကာမဆိုတာလူချင်းစရာအာယုန်တွေကိုခေါ်တာလူချင်းစရာအာယုန်ဆိုတာနာမည်တက်လိုက်ရင်အများကြီးပေါ့စုကမကဲ့သွားချိန်လိုက်အများကြီးပဲခွာလေးလည်းလူချင်းဒါလေးလည်းလူချင်းအဲ့တော့နာမည်ဒီမတက်တော့ဘူးမျက်စိကမြင်တဲ့အစင်းနှစ်သက်စရာအာယုနားကကြားရတဲ့နှစ်သက်စရာအာယု နှာခေါင်ကနှမ်းရှူရတဲ့နှစ်သက်စရာအနံ့အာယုခလျာနဲ့ရတာခံရတဲ့ရတာအာယုနှစ်သက်စရာရတာအာယုခန္ဓာကိုယ်နဲ့ထိတွေ့ရတဲ့နှစ်သက်စရာအထိတွေ့အာယုအဲဒါကိုကာမလို့ခေါ်တယ်စင်ဆွဲ pleasure လို့ပြန်နော်စင်ဆွဲ pleasure ကြိုက်တဲ့လူတွေကအဲဒီလူချင်းစရာအာယုငါးပါးတိခုနာ စိတ်ထဲမှာဆွဲပြီးတော့စိတ်နဲ့နှောင့်ဖွဲ့ထားတဲ့လူတွေတာဝန်ရှင်အနှောင့်ဖွဲ့လို့ပဲခုနဆိုတာအနှောင့်ဖွဲ့အနှောင့်ဖွဲ့စိတ်ထဲမှာနှောင့်ဖွဲ့ထားတဲ့တဲ့ဒါကြောင့်မို့လို့ကာမဂုဏကာမဂုဏလို့ခေါ်တယ်အဲ့တော့ကာမဂုဏဆိုတာငါမျိုးရှိတယ်ဆိုပြီးတော့မြတ်စွာဘုရားဘယ်ငါမျိုးတော့လို့ဆိုပြောတော့စက္ခုဝိညေယရူပအဋ္ဌကန္တာမနာပါပိယရူပကာမုပ္ပတံဟိတရစနိယ ဒါဖျားဖွင့်ပြတဲ့အတိတ်ပဲเนาะစက္ခုဝိညာဉ်ရူပါစက္ခုဝိညာဉ်ရမြင်သိစိတ်ဖြင့်သိရတဲ့အဋ္ဌလူချင်းစရာကောင်းတယ်ကန္တနှစ်သက်စရာကောင်းတယ်မနာပစိတ်ကြိုက်ဖြစ်တယ်ပြရူပချစ်ဖွဲ့ရသဘောရှိတယ်ကာမုပ္ပတ္တဟိတ္တเนาะနှစ်သက်မြတ်နိုးမှုနဲ့ပတ်သက်တယ် ရဇနိယဆွဲမဲ့ဆရာကောင်းနေဆိုတဲ့ရူပါအစင်အာယုန်ဒီပါတဲ့ဒါဒီတိုင်းပဲဟောတာပဲနေရာပဲဖြစ်ဖြစ်เนาะဒီအစင်အာယုန်တွေကမြင်သိစိတ်နဲ့ပဲသိလို့ရတယ်သို့မဟုတ်စက္ခုဒွါရမှာဖြစ်တဲ့စိတ်တွေနဲ့သိလို့ရတယ်မြင်သိစိတ်ကတော့အစသုံးမှုသူ့ကိုပြောလိုက်တာစက္ခုဝိညာဉ်စက္ခုဝိညာဉ်စိတ်ဖြင့်သိရတယ်စက္ခုဝိညာဉ်စိတ်ဆိုတာ ဥပလက္ခဏနဲ့ပြောတာတိရဇောနဲ့ကြမှာတိရဖြစ်လို့စကုဒွါရမ်းနဲ့ဖြစ်တဲ့ဝိသိစိတ်နဲ့တိရတယ်လို့ဆိုလိုတယ်အမြင်အာယုံကမျက်စိမှာဖြစ်တဲ့စကုဒွါရမ်းမှာဖြစ်တဲ့စိတ်တွေနဲ့သာတိနိုင်တယ်လို့သူတို့ဆိုလိုတယ်နော်စကုဒွါရမ်းမှာဖြစ်တဲ့စိတ်တွေနဲ့သာတိနိုင်တယ်ဒါတစ်ခုသောတဝိညေယတတ္တာ
Atan sure ayo jaro. Jati sei ne da ti nai ne. Kana winyi ya kanda. Anan sura jaro. Kana winyi sei ne da ti nai ne. Siwa winyi ya rata. Ayada sura siwa winyi sei ne da ti nai ne. Kaya winyana potapa. Chidwe sura kaya winyi sei ne da ti nai ne. Dunia ne ba tu tiru ya. Dunia ne ba tu tiru ya. Toto luri kansabi, luri ya saithegu swalang phuen nong thata de dia ayong adi ngabave. Tata ayong adi ngabave. Era kamko ngaba sura, era kore are. Eri kamko ngaba ne pata biro pshipola are. Kuchanda mu, saichanda mu, dukha tomanata. Era u kama dukha lo kore. Kama dukha sura. Kama ayo ne pata de chanda wira, chanda dukha are. Era luri ya nira, di chanda dukha ve yare. Luri dwe chonga ta ve dukha lo tamata. Pyolai ta asu ta ve, no? Palo pyora ro. Mung sa ya lo. No? Pyowe sa tra viro sa lo. Hwa di ya ji ya lo. Luriya piore, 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 erabe. Yasi ayo, na ayo. Kaja, kongya, pioja, paja. Erari aloha. Kamadukhari jive. Pioze ya ayo, jau, yasi lare, si chanda, mūdu, drusulure. Kamago, ngābhāgo, ayo, swepiro, pipo lare, chanda, mū, wanda, mūgu, kamadukhari kore. Tak lude, lude, dua jam kaza ada tu kape. Makan zahu ada lusi mama bu, lude ni makahu kiri lepio ni jara beri. Agam lau ni lepio jara beri. Terus jara cina tu kape, kama tu kape. Terus ani, terkau nak ya jara kama tu kape. Kalau kama tu kape, lude ni kaza lu jara mau terus ani ni kaza ni jara. Tarumari miya miyazo ngadi kamadukha ve khansa chara miyare. Erago ve kaunso ngu trena. Tajamu dhubhe sa chari ya hore kama. Eri kamadukha gu chanda chanda lu. Eri chanda gu khansa bu minu macho zane. Kamedu kamadukha li kandu yoga sa. Pabiluru hino. Otan chare kamo. Ya teh aluri, kan zara chanda mew pide, botol zani ko, miasu cide ayum pide, nari yo, miam hukum susu ibu, nada tay hidro kongjo chanda apa ibu, tiga ro era bawa, nada tay hida, joshin chanda mew pide kama kongjo chanda ya lama hupu susu, no? Tapi me era gue pioni jadi lokal dunia. Padahal macam tu tu yang rechana di kama tu kabe. Lutain ya sini rechana di kama tu kabe. Eri bahmiya sabya sepi rosim jare. Ananda are, mati nama le re pukuri ka. Papi orang so. Ita permantata tukhan tomnatam beri tahu ide di. Lokal dunia. Kama chanda huda le, akongzong lo bido. Kama chanda ha, akongzong chanda ve lo, piyo me, so yin. Tu se ka hago, ngā lama kha mo, lama kha nai mo, kwe me piyo gu. Tu piya se ka hago, man ne lo, ngā lama kha mo. Pāpya lo rong suro. Eri chanda de, po kong ne chanda, si ni di de. Kama dukha, akongzong chanda lo, piyo ja de, era ngā lama kha mo. Bhāpṣe lūrūṅsvēn, eri chanda re pūvīrō kaunē chanda siddhīrī. Bhā chanda le, surabhya sabhya, chanda tkhujen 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 tkhujen. Eri kāmakau āyūnīgu pē kvālai te khamā. Kāmakau āyūn siddhīrā kēne,
Agudo say de la kembiro. We wake up some pity duca. Come go, I don't say de kinyo yashi lade. Nid the mu, jinna muzure. But Tamazan chanda ha, gama chanda re buchanare. Gama chanda sura. Kanzawa miala, mohaila. Ningwila. But Tamazan chanda suraga. Penaka, kanza, kanza, but Roma ningwilam shu. Luriha, AB in, not a maido, ABRE, Chanda, you, Maloja Novu, Shimam Shira. Paulo Rosso, rest, Shin. Now you are a Chanda. Eri, Gama Chanda, Sura, Pimane Chanda, Saint Lucia, Chanda. T. Petrovezan Chanda, Jaro. Dua, Gama Ioni, Kinsei Dua Biro. Gengwa lulla to abiro, Pipola de Pitituka. We wake us up, Pitituka. Era Nesh Miro. Say her, Dinye, Ejamiro, Chanare, Chanapsero. Gamaduka, de Bobiro Chanare, de Pocone Chanapsede. Anyone leve, but ever than Chana Yare Bogo at Ebiro. A logama di Betamazan Chanda ha, Gondo may loop your ing alemacam. Pavilurum, eight a gone chana si di day. No, eight a gone chana si di. Eight a gone chana a paro no soroshi. Kona Betamazama pare a dweeri, seguri, with a usaradi. We don't sing in Seguni Radio, Pavlai de Kama. Bidi Duka Ekagada, sorry. Bidi Lene Duka Lene, Ekagada Lene, Tito Mule. Secretary Dinya, we are Bidi Lipsy needed. Tudiazan, Chanaga. But Tamazan Nepo, we are gone. But Tamazanga, I only say in a dress only on Lo Shamu, Lady Shide. Sikujanzi nere, we de wisaraya don are shide. Tudiazan yareka, eri and now shadi, gimiro, dinye doare. Pane du rose, no? Le dilu, langi yakaliri tani, jibian lube, but ever than chanaga, kayakaliri tani. Tudiazan janjaro, leva dilu, nye doareka, my jibian yiha, ye nere chanam yupshadar. We did never need option. A chanaga, rather than chanare, bu chanare. Conaga, gama chanare, le chanare, but rather than chanare, le chanare. Daddy am yau chanare. Now the cujero. We dig ule pale idea. Neither jena mu be diha. She name us like book, no, nalona, yakat up, she look. Now, PD, young, yay, don't try that. You are so shattered. PD, yay, so I said. And I know PD, barney, the Chana ha. To get DJ in a Chana, my hope, who's to be PD, who pale I look. Duka, Egagada. Say Chana Mune, DJ Moot in the Kurene, Yashi, the Chana go, Daddy and Chana look for it. Eri, Daddy as and Chana, 2 years and Chana, a book on it. Era Madivene, Daddy Hatch, and Chana, Gonzo Nubia, and Alemakan Mood. Alemakan, they will. Davy and Daddy Hatch and Chana, Gone Chana, Pashi Dedos. E. Duka Duka, sorry, go bear blighted. Logama Duka Duka. Kanzaja did, who of you? Duka Duka, Domina, that Daddy, go Shindo Aviro. Ubi Kasa, Lady Kubishiro. Dana say Kanzaja. But in Sharet, Ubekane, Egagada. Tinakune, Yatinine, Sadotas and Chana Jaro, Conab Yora de Buchanador. Long what Dinye Doradua? Long what Dinye Dor? Long what Dinye Dor, Loshamu, Long what Kinne Chana the Kuapse. Elu, Surras and Chana Yare Kama, do a Bioli made it. Logama, a gonzo chana had da vese, dangalemka mure.
ဒီတဲ့ကောင်းတဲ့ချမ်းသာရှိသေးတယ်တဲ့ဒီတဲ့ကောင်းတဲ့ချမ်းသာဆိုတာရှုံးတဲ့ပတ်သက်တဲ့အာယုန်တွေကိုဆုံးခွာပလိုက်တယ်ရှုပ်ပိုင်းဆံရည်မရှိတော့ဟောကတိုင်းရုပ်လို့ခေါ်တဲ့ဆံရည်အာယုန်တစ်ခုဖယ်ထုတ်လိုက်တဲ့အခါမှာကွက်လက်ကလေးတစ်ခုဖြစ်သွားတယ်ဆိုတော့ ပထဝီကတိုင်းရှုပြီးတော့ဆံလေးပါးရတယ်ဆိုတော့အဲ့ဒီအာယုံပေါ်မှာဆံလေးမျိုးရသွားတယ်အဲ့ဒီကတိုင်းအာယုံကိုနှလုံးမသွင်းဘဲနဲ့ဖြောက်လိုက်လို့ရှင်အဲ့ဒါရပြောက်သွားတယ်ပြောက်သွားပြီးတော့အဲ့ဒီနေရာမှာဘာဖြစ်လာတော့ဆိုကွက်လက်ကလေးတစ်ခုဖြစ်လာအဲ့ဒီကွက်လက်လေးကိုအာကာသလို့ခေါ်တယ်အဲ့ဒီကာကာသလေးကပညာဖြစ်သည့်အတွက်ကြောင့် ဖြစ်တည်ပြက်ဆိုတာမရှိဘူးပညာရဲ့သဘောတရားအဲ့ဒါကြောင့်သူ့ကိုအနန္တအာကာသလို့ခေါ်တယ်ဖြစ်တာရဲ့ပြက်သွားတာရဲ့အဲ့ဒီအဆုံးနေမရှိဘူးသူ့ကိုအင်္ဂလိပ်လိုတော့ infinite space လို့ခေါ်အဆုံးအပိုင်းခြားအကန့်အသတ်မရှိတဲ့ space ကွက်လက်ကလေးအဲ့ဒီကွက်လက်ကလေးကိုအာယုံပြုပြီးတော့ဖြစ်နေတဲ့ အာကာသနင်းစာရဏဇံလို့ခေါ်တဲ့အာကာသကိုမိပြုပြီးတော့အာယုံပြုပြီးတော့ဖြစ်တဲ့ဇံစိတ်ကခုနကသရုပ်တဇံချမ်းသာတဲ့ပူချမ်းသာသွားတယ်လှုပ်ရှားမှုလုံးဝမရှိဘူးလုံးဝတည်ငြိမ်သွားတယ်လူဟာသရုပ်တဇံအဆင့်ရောက်ရင်တောင်မှပဲအသက်မရှိတော့ငြိမ်သွားပုံကတော့အသက်မရှိတော့အသက်မရှိလို့သိမှလားဆိုမသိဘူး သိမ့်မွေ့သွားတာလုံးဝအောက်ဆီဂျင်ပဲရမှာတော့နဲ့တွေးမနေနဲ့နော်အောက်ဆီဂျင်နဲ့ပဲအသက်ရှင်နေလို့ထင်းနေတယ်သူကတွေးကောင်းတွေးလိုက်မယ်ပေါ့အောက်ဆီဂျင်နဲ့ကောင်းတဲ့အသက်ရှင်စေကရထားပြီလေအဲကြောင့်ရှိနေပြီသူကအဲ့တော့အာဂတနိစ္စရဏဆံဆိုတာကခုနဆုဒဇံချမ်းသာတဲ့ပို့ပြီးတော့ချမ်းသာတယ်အဲ့ဒီချမ်းသာကိုလည်းပဲ ဒါအကောင်းဆုံးချမ်းသာလို့ပြောမယ်ဆိုရင်ငါလက်မခံသေးဘူးတဲ့ဖေ။သူ့ရဲ့ချမ်းသာတာရှိသေးတယ်။အဲ့ဒီအာကာသကိုရှုပြီးတော့ရတဲ့ဇန်တဲ့အဲ့ဒီအာကာသကိုရှုတဲ့စိတ်ကိုပြန်ရှုပြီးတော့ရတဲ့ဇန်ကပိုကောင်းတယ်။ဘာကြောင့်လို့လဲဆိုရင်အာကာသဆိုတာရုပ်နဲ့ပတ်သက်နေသေးတယ်။အော်ရှုံးတဲ့လုံးဝမပတ်သက်ဖဲနဲ့စိတ်ကိုရှုလိုက်တာစိတ်ဆိုတာအကောင်းထဲမှာမရှိတာ။ အကောင့်ထဲမှာမရှိတဲ့အာယုဘောမှာယက်တည်နိုင်တဲ့ဆိုတာနဲတဲ့ဆိုရင်ပါမဟုတ်တာအဲ့ဒီဇံကြတော့ဒုတိယအရုပဇံလို့ခေါ်တယ်အဲ့ဒီဒုတိယအရုပဇံကဘာလို့ဆိုလို့ရှိရင်နော်ဝိညာဉ်နိစ္စရဏဇံအာကာသနိစ္စရဏဇံကိုလွန်မြောက်ပြီးတော့ဝိညာဉ်နိစ္စရဏဇံရသွားတယ်ဝိညာဏအနန္တ စဖေစီကိုအာယုပြုပြီးတော့ဖြစ်လာတဲ့ဒုတိယအရုပစိတ်နဲ့ရှင်နဲ့ဆံကပို့ပြီးတော့ချမ်းသာတယ်ပို့ပြီးတော့တည်ငြိမ်သွားတယ်နန္တရားကိုရှုပြီးတော့ရတဲ့ချမ်းသာအဲ့ဒီချမ်းသာကအကောင်းဆုံးမှလို့ပြောပြရင်လည်းငါလက်မခံသေးဘူးတဲ့အဲ့ဒီကောင်းတဲ့ချမ်းသာရှိသေးတယ်နော်ဇန်ချမ်းသာတွေအစင့်အဲ့ဒီကောင်းတဲ့ချမ်းသာ အဲ့ဒီဝိညာဉ်နိစ္စရဏစိတ်ကလုံးဝမရှိတော့တဲ့အနေအထားမျိုးရောက်သွားတယ်ဖြောက်လိုက်တဲ့အခါမှာစိတ်တောင်မရှိတော့မရှိတာကိုရှုပြီးယက်တည်တဲ့ဆိုတာဘယ်လောက်ချမ်းသာမလဲစဉ်းစားကြည့်ပေါ့မရှိတာမရှိတဲ့အာယုံပေါ်မှာယက်တည်တာအဲ့ဒီစိတ်လေးကိုဖြောက်လိုက်လို့မရှိတဲ့အာယုံနတ္ထိဘာဝပညာလို့ခေါ်တယ်အဲ့ဒီပညာအာယုံလေးကိုမိပြုပြီးတော့ဖြစ်ပေါ်လာတဲ့ အကိဉ္စညရဏဇံကသူ့တဲ့ကိုချမ်းသာတယ်။ဒါအရုပ္ပါသံနေပေါ့။ဒါအကျမ်းမြင့်မဲ့နားလဲလို့ရမှာပဲ။နော်။ကိုယ်လည်းရတာလည်းမဟုတ်ဘူး။စာပေရပြပြ။ရတယ်လို့မှသိမှာဒါ။အကိဉ္စညရဏဇံချမ်းသာအလုံးကိုချမ်းသာတယ်။အဲ့ဇံချမ်းသာကိုဘယ်သူရသွားတော့လို့ဆိုရင်
Alara kalamaya deji yadar. Alara kalamaya deji. Yesa bia. Alang dotra lare kama. Tu si doa ni kan viro. Pia alang le yare di sang. Esya jire yare. Era yabi di doa re kajaro. Agi senyara na pung yau ni re tuwa kuche. Siung me tadawa. Nane nanyi be pshinire. Di sini ini ya di sini buahmu, no. Ero di akhir senjara nasan chana ha kongsi malu, biar mesurusi. Tuha lusian ini, tidak tenian ini, nanti hari ya lusian murisi ini, nanti hari ya pih murisi ini. Tanya mulu, era itu tapi lo. Tapi tahu cincin, tamari itu domian lain dek ama. Sesiapa dedi masih dalam timui doa ya. No, adi sejauh, show sura data. Adi sejauh, jauh doa lah. Timui doa ya, niwatinya, natinya. Niwatinya sura, matinya lah masih tahu. Natinya, lama masih dalam mahu bu, terkuat cantar, no. Masih u, nenek rosih deh. Tidak terjalah om masih u, adi saya sura tidak terjalah om masih u, tu dong, nenek ni rosih deh. Gue lesi ni deh. Ero jual masih, nana masih u sura cima. Lu macam mana boh? Macam mana ga? Ari jual di nana jauh macam mana aku? Ero di niwatinya nadinya renasa ha. Chandar eh, kena biar hari dia pu chandar. Tapi macam tu dia juga ni biro, dia wadinya nanti ni erana sang. Chandar tu unda, chandar tu unlu biar yang alam kan. Uraga Rama Buddha, Rama Syajiga Arisan Hijatar. Pialang alam eh, ni kami biro atau do ni wadinya nanti ni erana tiang yau tar. Xiao pu le, di chandar biu ya pu le, pialang. Nah biro. Pialang ah, saya amat tahu benar song lai deh. Paulu rong soin, tu ye langsung ah, tiba umah wet wah sah sah mau. Taja mu, tanah yang agak lucin lah, so dah mahu deh langsung mu di mari, jauh ni leh me, down ten leh me boh. Rasa down ten mah jauh lu, pialang ah dah ubian pe lai deh. Rasa hobi, eri niwati nyana dinyara nasure sah. Tamari cincin masuk itu, nama siapa dah? No, rupa usra jangan leba, arupa usra jangan leba, tamapa siapa? Tengah chandar itu. To, eri chandar ha, sejauh mana? Nenek leba si dia, nenek le si ni dia di bawah. Lewat dengar nanti nyer nasi ni, akau tu malu biolu sih, ngalem kan dia tu, tu le kau nasi dia. Ya sabya. Tapi itu rekau na apa orang lu solusi, no? Niwatinya nanti nyer nasi anggu corluah biro, tinya sura adi, wirida sura kanzamuri, erari lomwa nyeng doyam, adi lomwa nyeyam, kanzamuri lomwa mabau, adi lema ba kanzamuri lomwa mabare. Nirodha Dhamma Pallu Khore, Sai Sira Di Sira Dayo Di Longwa Chonyin Dwara. No, Nandiyasa Longwa Pshidau, Sai Sira Di Sira Dayo Longwa Chonyin Dwara. Ero Nandiyasi Nidhi Mchanda Vusaya Deva Ya. Nandiyasi Nidhi Mchanda Deva. Tenkhara Diyari Si Nidhi Rako. Ero Jamu, Shoujiro Thalai. Shoujiro Chani Dire. Toto adi saidiya lomwa chowdware. Chowdware sara boss lo lai ta piora. Pajau adi saidi chowdhavi belu piyampo da le soroshi. Upama pa ne du rong. Eri nirodha dva pa uenzaare poku yata nama. Shou siwi tenere sura. Shou atakliya janire. Adi saya tidak cuci darah, adi yau tak kelihatan.
Eri yoda kere o chamyu bi kana goa kungwe shi ni diri. Era go oto mahalo kore. Oto mahalo re kungwe ye shote ye. Eri ne kuga pianan chen jau nira. Ero adi zai di chodoro. Chodoro sura chamyu shi ru ma pshidora o biora. Pe yau doro lu ma senane. Ne gure ma chambo ma pshida. No, jumbo mapset. See you lene bole ma than a trailer. A trailer than be out door, be my yafu, yaw door, I wish. Tavin see there, see there, trailer than I see them a shield, and she you, a John Yopset. John Yopset, yaw door, I wish. Ero, say PMA, a John Diari go, Pepsilida, a John Machido, the John Sega machine, Pepsilado. Wenyanam, but they saw the Mopanam. At these days, Sura, Johnny Mapshed. Tilly, mean this say, Sura Domave. Yasine, say I own so night there, Kama, Bola Rapshed. Lenne see so night there, Kama, see than Twelara. Maso in Tremamatra. Eddie the Bobe, no? A chongo paid a lady. Yasine, same Maso on Lota lady, the Woma. Nane, a dam Maso on Lota lady. At these same Laro. ชุบตัวเลยไปยกตัวเราลงดูด้วยเสียไม่รู้นึกว่าเรียกเป็นนี่มามาไม่ดีละไปมาชี้เรื่องมามาหดนะเจ้าหน้าที่นะเจ้างูเสียท่าอะไรด้านนี้เดี๋ยวนี้ที่เสกอะไรเยอะตัวเลยแต่เมื่อที่เสกไปลุลุบยันบอลอะไรนั่นคนนั้นก็เปลี่ยนเรื่องยูซีวีตาลีอะมีเกลี่เนี่ยมีจีเกลี่เนี่ยลาตันตุเลยตู้เปียพงท่าอะไรเด็กอะไรมีจีเกลี่อะเลี้ยงอันไหน เส้นอะไรอ๋อจ่ายนี่นั่นเก่งๆเรื่องว่าด้วยกูเลยนะเนาะยันนี่ทุ่มมาเช็ดสาบีเด็กขามาดูจีเรื่องเราแบบยังมือเลยมีจีเกลี่ยกูสิบุตรีลองเรามีจีเกลี่ยกูพี่อ่อนท่าเลยนะมันแน่จ้ะเนาะมาชี้สิเรามีจีเกลี่ยสิ่งนี้เลยพี่อ่ะเนี่ยอ่อนท่าเราลีมันได้ยังดีด้วยจ้ะอะไรมีจีเกลี่ยจ้ะเอริจันเนี่ยมีจีเกลี่ยกูลองซาลีเทวีเราพี่อ่ะมีมือเลยเด็กขามีดอกเพลิน เช็คเข้ากันรู้เที่ยงละเราไปเจอเรามีเหล่านั้นมีจวนมีจามมาทายาสุยเล่าละเนาะเอริยานิสัตถ์เท่าไหนเนี่ยดิเอร่ากูเรื่องกูมีมูเรละเนาะพี่อาลีเนี่ยองค์ท่าเลยมันเนี่ยจะเอริพี่อาลีรีเพลย์มีจิเกอาชีนี่แต่เมื่อตีรอดีตัวละชีเอร่ากูลองซาลีเทวีรอดมวยไล่เด็กขามาบิดอบยันเอริตัวโบเบ้เด ชุดแต่งเลี้ยงมีผิวผิวนั่นเดียวยามเช้าอะไรเรียบร้อยอ๋อชุดแต่งมีผิวผิวสีหับยามบ่อะไรเรียบร้อยอาจารย์ยามเช้ามีตัวอะไรบ้างเอร่ากูติญญาวิริดันดีรอดาตบะเป็นลูกคนเอร่าเอริโรยาสับยาเอริที่อ่อนหอเลยอาทิตย์ชุดตัวเรียหาสับเป็นคู่พิจารณ์กู้คู่พิจารณ์ รูปาวสระสังอาเลกูอรูปาวสระสังอาเลกูนิโรธธรรมปฏิยัตคือโกกุพิจารณ์เอริฮะมีสองชั้นนะเวดูพี่ว่าชั้นนั้นเรามาอะไรมีสองกองสองชั้นนะเอริมาที่เส้นกูพอได้หัวเรียกกูน่าเลมุมสีเดอินยาเดทียาลูกคนเอ ชาบะตาอยู่วัดธรรมนิจาร์ปกุริยาโนขอรมากาเตียวิริจันนิโรธะนิโรธะธรรมะปะกุขอเร่ขอบีโรเอรินิโรธะธรรมะปะกุฉันดาสงลุบยอเร่เอริมาตรุกะเบิกงทุจาร์เตยิจันเกิดุเตยิจันกัจฉันดุเปรุเล ป้ามาไม่ใช่ดอเรสิสิเสระได้เสระได้ยุติชกตัวเรดีนิโรธธรรมะปะกูช่างกอร์มาตุขาลุตัมหะเดเปรุเลปาเลโอ้พี่อ๋อยังกอร์มาพี่อ๋อจะก้าปาเลเปเลโมตรูน้ำเลวปาเลเปเลไม่ก่อนนิทรุลาจาร์เอริลูไม่ก่อนทรุลาเดอินยาเดทียาประไปดีกูดีรูปย่อเร่
เป็นอดีตลูกเสียมาเด้งาลูกรู้ขอร้องยัสสะยัสสะพะยากทุกข์เวรณาโกตาลินทุกข์ฉันทะทุกข์โหลตัมมะตะบ่ฮู้เนาะฉันทะผู้ยาနိုင်เด้เนียใดกูยัสสะพะยาทุกข์โหลตัมมะเด้เอ้อล่ะอนอกเสร็จลงว่ากินเด้ ฉันน่ะทุกข์ผิดเด้ปอเนาะนาขออาวุโตปกาวะทุกข์ขันเยวะเวรณาทุกข์ตะเมเป็นไงดิขันษายะได้ทุกข์โอตาเล่นทุกข์โหลตัมมะตะบ่ฮู้เด้เนาะเออลุกินพี่รอยิงชันเนี่ยฉันน่ะก็เลยเว้ยเมษัพยาทุกข์โหลตัมมะเด้สูโลได้อดิเบ้กขันษายะมาทุกข์บ่ฮู้ไม่ขันษายะยังเนี่ยทุกข์เว้ยเปล่าล่ะน้าเลยบ่อย่ารออะลุเว้ยเนาะ လူတွေကသိတာစိတ်ခံစားရမှဒုက္ခဖြစ်တယ်စိတ်မခံစားရရင်လည်းဒုက္ခဖြစ်တယ်ဆိုတာကိုပြောတာစိတ်ခံစားမှုဆိုတာဟာထာဝရမြဲတဲ့အရာမှမဟုတ်တာအဲ့တော့ပြောရမှာဝေရိဒ္ဓဒုက္ခအဝေရိဒ္ဓဒုက္ခစိတ်ခံစားမှုနဲ့ပတ်သက်တဲ့ဒုက္ခတစ်ခုစိတ်ခံစားမှုနဲ့မပတ်သက်တဲ့ဒုက္ခတစ်ခုလို့အဲ့တော့စိတ်ခံစားမှုမပါတဲ့ချမ်းသာကိုလည်းပဲမြတ်စွာဘုရားချမ်းသာလို့ဟော ဒါကြောင့်မို့နိဗ္ဗာန်ံပရမံဒုက္ခနိဗ္ဗာန်စီအကောင်းဆုံးချမ်းသာလို့ဆိုတာနိဗ္ဗာန်ပါမမရှိဘဲနဲ့ခန္ဓာမှုဝေဒနာမရှိဘဲနဲ့ဘယ်လိုချမ်းသာတော့ခန္ဓာတိဥရာယီဆိုတဲ့ကိုရောကရှင်သာရိပုတ္တရာကိုမေးခွန်းထုတ်တယ်ရှင်သာရိပုတ္တရာကတရားဟောတဲ့အခါမှာဒုက္ခမီးတဲ့အောင်သောနိဗ္ဗာန်ငါရှင်နိဗ္ဗာန်အချမ်းသာတယ်လို့ငါရှင်တို့နိဗ္ဗာန်အချမ်းသာတယ်ချမ်းသာတယ်လို့ဟောတော
ဒုက္ခဝေဒနာမရှိလို့ကိုယ်ချမ်းသာတယ်လို့ပြောနိုင်တာတော့ဆိုအဲ့ဒီဒုက္ခဝေဒနာမရှိလို့ကိုယ်ချမ်းသာတယ်လို့ပြောတာရှင်သာရိပုတ္တရအဲ့လိုပြန်ဖြေတယ်ဒုက္ခဝေဒနာရှိနေတဲ့ဆင်းရဲလာမှာလေဆင်းရဲကလုံးဝလွတ်ကင်းသွားတာအဲ့ဒါမရှိမှာအဲ့ဒါကြောင့်မို့ဒါကလူတွေနားလဲဖို့ခက်တဲ့ဒုက္ခလို့ခေါ်တယ်ဒါကိုပဲတန်တိဒုက္ခနော် သင်္ခါရတွေငြိမ်းသွားတဲ့ဒုက္ခတန်တိဒုက္ခလို့ခေါ်တယ်အဲ့ဒီဒုက္ခမျိုးဟာစိတ်ခံစားမှုရှိတဲ့ဒုက္ခတဲ့စာလိုက်ရင်သူကပို့ပြီးတော့ချမ်းသာတယ်လို့ပြောအနောက်ရှက်ကင်းနဲ့ချမ်းသာဖြစ်တယ်အဲ့ဒီလိုမြတ်စွာဘုရားကရှန္ဒနာကိုရှင်းပြတော့ရှန္ဒနာကမြတ်စွာဘုရားဟောတာကိုဝါမျက်ဝန္တာတာလို့ခေါ်တယ်ဒါကဘဟုဝေရဏိယတုတ်တံပါမြတ်စွာဘုရားဟောတဲ့စကားရတိပဲဖြစ်တယ် တရားချက်ခင်သူတော်တဲ့ပြိဋ္ဌာန်ပေါင်းတို့ဒုက္ခချမ်းသာဆိုတာဟာအစဉ်အစဉ်ရှိတဲ့အကြောင်းအကောင်းဆုံးချမ်းသာဒုက္ခသည်အဝိရိဒဒုက္ခဘာမှမခံစားရတဲ့ချမ်းသာကပို့ချမ်းသာတယ်ခံစားနေရတဲ့ချမ်းသာတွေမှာတည်းများဘယ်ဟာမှမမြဲဘူးအလုံးတော့ဒုက္ခရောက်ဒုက္ခတွေနဲ့ရောရှက်နေတယ်လို့ဆိုတာကိုမှတ်သားနာယူပြီးတော့အကောင်းဆုံးချမ်းသာရအောင် ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း။ရှိတဲ့ချာရှင်ဖေယဖေယတပည့်တော်တို့သည်ဓမ္မအသိဉာဏ်ဓမ္မအသိဉာဏ်ရရှိမှသာလျှင်